နာဟုရှိဝရောင်တန်ကအရေးခင်ကလာတုန်းကရုပ်တံသတင်းတွေဓာတ်ပုံတွေကိုတက်စွန့်ဆံများရိုက်ကူးပြီးပြပသတင်းမီဒီယာတွေစီကိုပေးပို့ခဲ့တဲ့ဘာမဗီဂျီဆိုတဲ့အဖွဲ့တစ်ဖွဲ့ရှိခဲ့ပါတယ်ဘာမဗီဂျီအဖွဲ့ကရုပ်တံသတင်းတွေဓာတ်ပုံတွေကိုတက်စွန့်ဆံများရိုက်ကူးပေးပို့ခဲ့တာကြောင့်နာဟုရှိဝရောင်တန်ကအရေးခင်မှာစစ်ဆိုးရရဲ့ဖိနှိပ်မှုတွေကိုကမ္ဘာတိစေခဲ့ပြီးအဲ့
ပြည်တွင်းမှာပထမဆုံးပြတ်တာခွင့်ရတာဖြစ်ပြီးရန်ကုန်မြို့ဘုတ်ကလေးဆေးကဓမ္မအက်ဂလရီမှာမဏိကပြတ်တာခဲ့ပါတယ်။ဘာမဗီဂျီမှတ်တမ်းရုပ်ရှင်ခြေကူးခဲ့ပုံနဲ့အဲ့ဒီမှတ်တမ်းရုပ်ရှင်အကြောင်းကိုမှတ်တမ်းရုပ်ရှင်မှာပါဝင်ခဲ့တယ်။ဘာမဗီဂျီအဖွဲ့ကကိုစံတာအောင်ကရှင်းပြပါတယ်။အဲ့ဒီချိန်တော့ကြည့်မယ်ဆိုလဲမန္တလေးဘက်ကအဆိုနေဆက်ကဒုက္ခတွေအကြောင်းလေးအချားအကြောင်းတွေများတယ်။တရင်ထောက်တွေမှတ်တမ်းရုပ်ရှင်သမားတွေကပြည်တွင်းနဲ့ဝင်လို့မရဘူးလေ။ဆိုတော့အဲ့ဒီနောက်ပိုင်းမှာဒီတရင်ထောက်တွေရဲ့ဒီလှူရှားမှုကိုဒီကျွန်တော်တို့ကတော့မှတ်တမ်းရိုက်နေတဲ့ဒိတ်မဲ့ရုပ်မြင်သံကြားအဖွဲ့ကဒိုကူမန့်တရီအဖွဲ့ရပါတော့ဒါကိုကျွန်တော်သတိထားမိသွားပြီးတော့ဒ
ကိုရိုင်းရိုက်ခဲ့တဲ့အတွေ့အကြုံတွေနဲ့အားလုံးရဲ့ဇလန်းတွေစုပေါင်းပြီးတော့သူတို့လှုပ်လှတဲ့ခါကျတော့အခုဒီလိုဘာမှပြည်ကြီးဆိုတဲ့မှတ်တမ်းရုပ်ရှင်ဖြစ်လာတာပါနော်မနေ့ကအဲ့ဒီမှတ်တမ်းရုပ်ရှင်ပြပွဲမှာဘာမှ VJ အဖွဲ့ဝင်တွေတက်ရောက်ခဲ့ကြပြီးနှစ်နောက်ခွန်ရွှေအောင်တန်ကအရေးခင်ကာလာတုန်းကဘာမှ VJ တွေအသုံးပြုခဲ့တဲ့ကင်မရာတွေရိုက်ကူးခဲ့တဲ့ဓာတ်ပုံတွေကိုပြသထားပါတယ်ရွှေဝါရောင်တော်လန်ကြီးကာလာတုန်းကဘာမဗီဂျီတွေဟာစစ်စိုးရရဲ့ဖိနှိပ်မှုကြားတဲ့ကရုပ်သံမှတ်တမ်းတွေရရှိဖို့နီလန်ပေါင်းစုံနဲ့ရိုက်ကူးခဲ့ကြရပါတယ်။အဲ့ဒီအချိန်ကာလာကရုပ်သံသတင်းတွေရိုက်ကူးဖို့ကြုံတွေ့ခဲ့ရတဲ့အခက်အခဲတွေကိုဘာမဗီဂျီအဖွဲ့တွေကကိုမျိုးမင်းစိုးကပြောပြပါတယ်။အားလုံးပဲဆိုတာဒီပတ်ဝန်းကျင်မှာဆိုရင်ကျွန်တော်တို့ကဒီကင်မရာတို့ဟန်ဖုန်းတို့ကင်တဲ့လူတွေဆိုသူတို့ရဲ့သတင်းမောင်ချခြင်းတဲ့အတွက်ရန်သူတွေဖွယ်ဆက်ဆက်လာတဲ့အချိန်မှာကျွန်တော်တို့ကဒီဟန်ဖုန်းတွေဒီဗီဒီယိုကင်မရာတွေတပ်ပုံကင်မရာတွေကိုကျွန်တော်တို့ကသူတို့မသိအောင်တိတ်ဆိတ်ကင်ဆောင်ပြီးပေါ့တရေလောက်ရတယ်ပေါ့အဲအချိန်မှာဆိုရင်တချို့ဆိုရင်ဒီကိုထင်ကျော်တို့ဆန်တန်းပြပွဲတို့ဒီတောက်လျှောက်ဒီမဆွဆွနွေးတို့တရေယူတဲ့အချိန်ကျကျွန်တော်တို့ဒီကျွကျအမဲတွေနဲ့ကျွန်တော်တို့ကစလင်ဘတ်အိတ်တွေဒီဂျိုင်းကြမှာကင်မရာတွေကင်ဆောင်ပြီးရိုက်ရသလိုအဲ့ဒီတရင်ဟိုတရင်ဖြစ်ရုံပေါ့အခုလိုတော့ကျွန်တော်တို့ထိုင်ပေါ့တွေဘာတွေလုံးလုံးမရဘူးပေါ့အဲအချိန်မှာကျွန်တော်တို့ကဒီကျွတ်ကျွတ်အမဲဒီစလင်မတ်အိဒီလက်ကဆွဲပြီးခုနပြောအထင်ယုံဖြစ်တဲ့အချိန်မှာတွားရိုက်ကြတာပေါ့အဲအချိန်မှာလဲရိုက်တဲ့အချိန်မှာလည်းကျွန်တော်တို့ကဘာဖြစ်လဲဆိုတော့အဲ့ဒီဟန်ဖုန်းတို့ကင်မရာတို့မြင်လိုက်တာနဲ့ဒီဆွဲအချိန်တည်းကဖန်းကွာဆိုတဲ့ဒီပေါ့သူတို့ကအထက်ကပဲညွန်ကြားထားလာလားမသိဘူးအဲ့မှာကျွန်တော်တို့ကအဖမ်းအဆီးခံရတာဟိုမကြောက်မရွံ့ကျွန်တော်တို့ပုံဖော်ခဲ့ရတာပေါ့ဗျာရှူဝိုင်အောင်တော်လင်ဤကာလမှာဂျပန်သတင်းဌာန AFF ရဲ့အလုပ်တန်းသတင်းတော်ကင်ဂျီနာဂရီဟာသတင်းယူစင်မှာတနက်မှန်ပြီးတည်ဆုံးခဲ့ပါတယ်။အဲ့ဒီတည်ဆုံးမှုဟာမတော်တဆတနက်ထိမှန်ပြီးတည်ဆုံးခဲ့တာလို့အစိုးရကထုတ်ပြန်ခဲ့ပေမဲ့မတော်တဆတည်ဆုံးနေဆိုတာမဟုတ်ကြောင်းကိုတက်တည်ပြဖို့ဘလို့လှုပ်ဆောင်ခဲ့ကြရတဲ့ဆိုတာကိုဘာမဗီဂျီအဖွဲ့ဝင်တယောက်ဖြစ်တဲ့ကိုအောင်မျိုးကျော်ကပြောပြပါတယ်။ဂျပန်သတင်းတော်ကင်ဂျီနာဂါဤတည်သွားတဲ့ဥစ္စာကိုဒီအစိုးရကနေပြီးတော့ဒါမတော်တဆမှန်တာပါဆိုပြီးတော့သူတို့အစိုးရနေတရင်ထုတ်ပြန်တယ်အဲ့ဒီအချိန်မှာပဲကျွန်တော်တို့ချက်ချင်းကျွန်တော်တို့တွေဒီအဲ့ရုံးမှာပဲချက်ချင်းအဲ့အခွေအဲ့အယုတ်ကပ်ပေါ့အယုတ်ကပ်ကိုကျွန်တော်တို့အက်ဒီလုပ်တယ်လုပ်ပြီးခါကျတော့ CD ထုတ်ပြီးတော့ကျွန်တော်တို့ဒီဟိုစာချမ်းရေးရေးပြီးတော့ကျွန်တော်မှတ်မိတလို့ဆိုရင်ကျွန်တော်ကိုတိုးကျော်တိုင်းဖြစ်မယ်ကိုတိုးကျော်တိုင်းအင်္ဂလိပ်လိုဘာသာပြန်ပြီးအဲ့ဒီဟာကိုကျွန်တော်တိုင်ဝန်လိုရအောင်ပို့အဲ့ဒီမှာဒီဂျပန်တရင်တော်ဒီကန်ဂျီနာဂါကြီးတည်တဲ့ဥစ္စာကဒီဘယ်လိုပြောမလဲဟိုမတော်တဆမှန်တာမဟုတ်ဘူးတဲ့တဲ့ကြီးကိုအနီးကတဲ့တဲ့ကြီးတစ်တယ်ဆိုတာကိုကဘာလည်းသိပါဘူးအဲ့ဒီလိုမျိုးတွေကျွန်တော်တို့ဟိုလုပ်ခဲ့တယ်စစ်စိုးရကိုစန့်ကျင်ခဲ့တဲ့ရွှေအောင်တန်ကအရေးခင်ဟာဒီနှစ်မှာ10နှစ်ပြည့်ပြီဖြစ်ပါတယ်အဲ့ဒီတန်ကအရေးခင်မှာ NRI ဂျားကနေတရင်ဓာတ်ပုံနဲ့ရုပ်တံတရင်တွေရိုက်ကူးခဲ့တဲ့ဘာမဗီဂျီအဖွဲ့ဝင်တွေဟာလက်ရှိအချိန်မှာပြည်တွင်းပြည်ပတရင်ဌာနတွေမှာတရင်နောက်အဖြစ်လုတ်ကင်နေကြသလိုနိုင်ငံရေးသမားအဖြစ်လုတ်ကင်နေသူတွေလည်းရှိကြပါတယ်ခင်ဗျာ